ငယ်စားရေးရာဝန်ကြီးဌာနပညာရေးနှင့်လေ့ကျင့်ရေးဦးစီးဌာနအမျိုးသမီးအိမ်တွင်မှုတံမွေးလုပ်ငန်းပညာသင်တန်းကြောင်ပသိမ်မှာအဆင့်မြင့်အိမ်တွင်မှုဆက်ချုပ်တင်တဲ့အမှတ်စဉ်ရှင်းနဲ့ဟိုတယ်ဝန်ဆောင်မှုဆိုင်ရာသင်တန်းအမှတ်စဉ်ရှင်းသင်တန်းဖွင့်ပွဲများကိုအဆိုပါသင်တန်းကြောင်မှာမေလ6ရက်နေ့နေ့ပိုင်းကပြုလုပ်ခဲ့ပါတယ်အဲ့ဒီခန္ဓာမှာတော့တိုင်းဒေသကြီးဝန်ကြီးချုပ်ကယခုဖွင့်လှစ်တဲ့တင်တန်းများဟာတိုင်းဒေသကြီးတွေမှာရှိတဲ့လူငယ်လူရွယ်တွေကိုအလောက်ကန်ခွင့်လန်းများရရှိစေရန်ရည်ရွယ်ပြီးဖွင့်လှစ်တဲ့တင်တန်းများလည်းဖြစ်ပါကြောင်းနေဆက်ရေးရာဝန်ကြီးဌာနပညာရေးနှင့်လေ့ကျင့်ရေးဦးစီးဌာနဟာနေဆက်ဒေတာတိုင်းဒေသလူမျိုးများ၏လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်ရေးနှင့်လူစွမ်းအားအရေးမြင့်ဖွံ့ဖြိုးတိုးတက်ရေးအတွက်အလောက်ကန်ခွင့်လန်းများကိုကောင်းတဲ့ဖို့ဆောင်ရွက်ပေးလျက်ရှိပါကြောင်းတင်နန်းနာတင်နန်းသူများအနေဖြင့်မိမိတို့ဘဝများတာယာလှပစေရန်အပြိမှန်ခံတင်ယူရမည်ဟုနှလုံးသွင်းပြီးစူးစမ်းတင်ယူသွားကြစေလိုကြောင်းတိုက်တွန်းအမှာတကားပြန်ပြောကြားခဲ့ပြီးဂုံပြုထောက်ပံ့ငွေများအားအမျိုးသမီးအိမ်တွင်မှတံမွေးလုပ်ငန်းပညာသင်တန်းကြောင်ပသိမ်မှကျောင်းကြီးထံသို့ပေးအပ်ခဲ့ပါသည်အဲ့ဒီနောက်မှာတော့ဝန်ကြီးချုပ်နဲ့ဧည့်သည်တော်များဟာတင်နန်းသားတင်နန်းသူများကိုရင်းနှီးနှုတ်ဆက်ခဲ့ပြီးခင်ချင်းပြသထားတဲ့တင်နန်းသုံးတင်ထောက်ကိုထောက်ပံ့ရေးပစ္စည်းများကိုလှည့်လည်ကြည့်ရှုအားပေးခဲ့ကြောင်းသိရပါဗျ။ဒီသတင်းကိုတော့လာမထုတ်ပြန်ဆက်ကပေးပို့ထားတာဖြစ်ပါတယ်။